Okay အားလုံးပဲမင်္ဂလာပါဆက်ပြီးတော့ကျွန်တော်ဒီပေါ့နော်conditional formatting အကြောင်းကိုဆက်ပြီးရှင်းပြပေးခြင်းပါတယ်အဲ့တော့ဒီသင်ခန်းစာကြတော့ကျွန်တော်တို့ဒီ conditional formatting နဲ့မှာရှိတော့ဒီမှာပေါ့နော် new rule ဆိုတာရှိတယ်ပေါ့လေကျွန်တော်အရှိရသင်ခန်းစာတွေမှာတော့ဒီမှာပါတယ် data bar တို့ color scale တို့ icon set တို့ကျွန်တော်ရှင်းပြတာပေါ့နော်ဒီမှာကျတော့ကျွန်တော် new rule ပေါ့ new rule ကကျတော့ကျွန်တော်ဘာလုပ်တာလဲဆိုရင်ဒီ conditional formatting နဲ့မှာထပ်ပြီးတော့ကျွန်တော်တို့လိုချင်တဲ့ formula တွေဆွဲပြီးတော့ကျွန်တော် data တွေကိုထပ်ပြီးတော့ highlight လုပ်မယ်သူတို့ကိုကျွန်တော်တို့ icon တစ်ခုခုနဲ့ပြမယ်ပေါ့နော်ဆိုကြပါစို့အဲ့လိုမျိုးကျွန်တော်ဆက်ပြီးတော့ထပ်ပြီးတော့လုပ်လို့ရသေးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က formula ဆွဲနေရမှာလည်းအခက်ကြီးတွေမဟုတ်ပါဘူးကျွန်တော်တို့ဒီ Excel မှာပုံမှန်သုံးနေကြဒီ sum တို့ count if တို့ sum if တို့ if တို့ပေါ့နော်ဒီလိုမျိုးအားလေးနဲ့ကျွန်တော်သုံးသွားတာဖြစ်တယ်အဲ့တော့ကျွန်တော်လုပ်ကြည့်အောင်နော်အရင်ဆုံးOkay အဲ့တော့ကျွန်တော်တို့ကဒီမှာပေါ့နော်တစ်ခုပြောစရာရှိတာကဒီသင်ခန်းစာကြတော့ကျွန်တော်တို့ဒီမှာကျွန်တော်မှာရှိနေတဲ့ဒီ list A နဲ့ list B ကို compare လုပ်ကြည့်တာပေါ့ compare လုပ်တယ်ဆိုတာဥမာ list A မှာလည်းကျွန်တော်တို့ကဒီ data တွေရှိတယ်ပေါ့လေအဲ့တော့ဒီမှာဆိုလို့ရှိရင်ဒါကတိရစ္ဆာန်တွေရဲ့ data ပေါ့နော်ဒီတိရစ္ဆာန်တွေဒီဘက် list A မှာလည်းရှိတယ်လို့ list B မှာလည်းရှိတယ်ဒါပေမဲ့မတူတာတစ်ခုကကြတော့ဒီ list A မှာရှိတဲ့ account တချို့က list B မှာမပါဘူးဒီလိုပဲ list B မှာရှိတဲ့ account တချို့ကလည်း list A မှာမပါဘူးပေါ့နော်ဆိုတော့အဲ့ list A နဲ့ list B ကိုကျွန်တော်တို့ကဘာလုပ်ကြမလဲဆိုတော့ဒီဘက်မှာမပါတာဟိုဘက်မှာဘယ်ဟာပါတယ်လဲအဲ့တော့ list A မှာပါ list B မှာဘယ်ကောင်ပါတယ်လဲဒါမှမဟုတ်ရင် list B မှာမပါတာ list A မှာဘယ်ဟာပါတယ်လဲပေါ့နော်အဲ့တော့အဲ့ဒါမျိုးလေးတွေကျွန်တော်တို့အရင်ဆုံးလုပ်ကြည့်မယ်အဲ့တော့မပါတဲ့ဟာကိုပဲကျွန်တော်ရှာလိုက်မယ်အဲ့ဒါပုံမြန်တာပေါ့အဲ့တော့ဒီမှာဆိုရင် list A မှာlist B နဲ့ပတ်သက်ပြီးတော့ဘယ်ဟာမပါဘူးလဲဆိုတာလေးကျွန်တော်တို့အရင်ဆုံးရှာမယ်ပေါ့ရှာမယ်ဆိုလို့ရှိရင်ကျွန်တော်ကဒီမှာဒါတွေကျွန်တော်တို့က name range လောက်ထားမယ်အဲ့တော့ name range တွေကိုကျွန်တော်တို့နာမည်ပေးထားမယ်ပေါ့အဲ့တော့ list A အတွက်ကိုကျွန်တော်တို့ခဏခဏဒီလိုမျိုးဒီကနေဒီအထိ copy ဆွဲချနေရတာကြားတယ်ပေါ့လေနော်အဲ့တော့ကျွန်တော်ကဒီကနေဒီအထိကျွန်တော်တို့က name range လောက်ထားမယ်အဲ့တော့ဘယ်လိုလုပ်မလဲဆိုရင်အရင်ဆုံးဒီ list A အောက်မှာရှိတဲ့ data အားလုံး select ပေးလိုက်မယ် select ပေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီထောက်မှာ C4 ဆိုတာကျွန်တော် active cell လေးဖြစ်ပါတယ်အဲ့တော့ active cell ဒီ name box ဖြစ်တယ်အဲ့တော့ name box မှာကျွန်တော်တို့ကတခါလေးနာမည်ပေးလိုက်မယ်အဲ့တော့ဒီ Miami Dolphin ကနေမှာဟိုးအောက်ဆုံးအထိ data ဒီကျွန်တော်တို့ဘာဖြစ်လဲ list A ဖြစ်တယ်ဆိုတော့ကျွန်တော်တို့ပေးလိုက်မယ်အဲ့တော့ list list ပြီး A ပေါ့နော်ဒီလိုဖြစ်သွားမယ် list A ဆိုပြီးတော့ကျွန်တော်တို့နာမည်ပေးလိုက်တယ်ပေါ့ okay နော်ဒီတောင်းဆုံးလေးမှာတွေ့ရလိုက် sorry ကျွန်တော်ပျောက်တော့ပြန်ရေးလိုက်မယ်နော် list okay အဲ့တော့ကျွန်တော်ကဒီ Miami Dolphin ကနေဟိုးအောက်ဆုံးထိဒါဆိုရင်ဒီဟာ list A ဆိုပြီးတောက်မှာပေါ်သွားပြီပေါ့ဒါကျွန်တော် range ကိုနာမည်ပေးတာ okay list B အတွက်လည်းဒီ data အစကနေအဆုံးကို select ပေးမယ်နော် select ပေးပြီးကျွန်တော်တို့ဒီဒီဒါကိုဖြတ်မယ်ဖြတ်ပြီးတော့ဒီကောင်ကျွန်တော် list B ပေါ့ list list B ပေါ့နော်ဒါ list B ဆိုကျွန်တော်ပေးလိုက်တယ်ပြီး enter နှိပ်တယ် okay အဲ့တော့ကျွန်တော် list B ထဲမှာမပါတဲ့ဟာကို list A ထဲမှာဘယ်အကောင်မပါဘူးလဲဆိုတော့ကျွန်တော်တို့အရင်ဆုံးမလုပ်မလဲဆိုတော့ရှာကြည့်အောင်ဟုတ်ပြီနော်အဲ့တော့တကယ်တော့သူတို့ဟာတစ်ခုနဲ့တစ်ခုတူတာလေးရှိပါတယ်အဲ့မှာ Chicago Bears ဆိုရင်ဒီမှာ Chicago Bears ရှိတယ်ဒီမှာလည်း Chicago Bears ရှိတယ်အဲ့တော့မပါတာဟာဘယ်နှခုလောက်ရှိမလဲပေါ့ဒါတော့ကျွန်တော်တို့က conditional formatting နဲ့မှာ formula ထည့်ပြီးတော့မှကျွန်တော်တို့ရှာကြည့်အောင်เนาะအဲ့တော့ okay ဟုတ်ပြီအဲ့တော့အရင်ဆုံးကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်နာမည်အရင်ဆုံးနာမည်ပေးလိုက်တယ်ပေါ့ပထမအဆင့်เนาะနာမည်ပေးပြီးရပြီဆိုတော့လည်းကျွန်တော်တို့ကဒီစပြီးတော့ကျွန်တော်တို့ new ထဲမှာတွားပြီးတော့လုပ်ကြည့်အောင်အဲ့တော့ကျွန်တော်တို့လုပ်မဲ့ data တော့အရင်ဆုံး conditional formatting လုပ်မယ်ဆိုရင်အရင်ဆုံးဘယ် data ပေါ်မှာ conditional formatting လုပ်မှာလဲဆိုတော့အရင်ဆုံးကျွန်တော်တို့က select ပေးရတယ်အဲ့တော့ကျွန်တော်တို့ကဒီကနေဒီအထိပေါ့နော် select အရင်ဆုံးပေးလိုက်မယ် okay နော်အဲ့တော့ပေးလိုက်မယ်ပေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့က conditional formatting ပြီးမှကျွန်တော် new rule ပေါ့ဟုတ်ပြီနော်ဒီအပေါ်မှာတက်ရောက်မဲ့ conditional formatting rule ကိုကျွန်တော်တို့သုံးပြုတော့ဟုတ်ပြီနော်အဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်တို့က formula ရေးတော့မယ်ဆိုလို့ရှိရင်ဘယ်နားမှာရေးမလဲဆိုရင်ဒီအောက်ဆုံးမှာရှိတဲ့ use a formula to determine which cells to format ပေါ့နော်အဲ့ဒါလေးကျွန်တော်တို့ရွေးရမယ်အဲ့ဒီဟာပေါ့အဲ့ဒါကျွန်တော်ရွေးလိုက်တယ်ရွေးမယ်ဆိုလို့ရှိရင်ဒီမှာဘာကြာလာပြီလဲဆိုရင်ဒီ formula ရေးလို့ရတဲ့ box လေးကြာလာပြီ format value where this formula is true ဆိုတော့အဲ့ဒီနေရာမှာကျွန်တော်တို့ရေးရမယ်အဲ့တော့သူက formula နဲ့တိုက်ပြီးတော့မှန်ကန်တဲ့ data တွေကိုသူက
highlight လုပ်ပေးမှာပေါ့အကြောင်းချဲပေးမှာပေါ့ဒီလိုပုံစံဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီမှာရေးမယ်ဘာလို့သုံးပြီးရေးမယ်ဆိုလို့ရှိရင်ကျွန်တော် count if ကိုသုံးပြီးရေးပါမယ်အဲ့တော့ရေးတဲ့အခါမှာလည်းကျွန်တော်တို့ကExcel ကျွန်တော် row cell အကွက်မှာရေးသလိုပဲ equal to ဆိုပြီးတော့စပြီးရေးပါမယ်COUNT count ဒီ if ပေါ့နော် count if ဆိုပြီးကျွန်တော်ရေးတယ်ပြီးလို့ရှိရင်ကျွန်တော်တို့က double click နှိပ်လို့အဆင်မပြေဘူးဒီမှာကျတော့ကျွန်တော်တို့ခွင်းစာလေးကိုယ့်အကူစပြီးလိုက်ဟုတ်မလားအဲ့တော့ကျွန်တော်တို့လိုချင်တာဒီsecond list ထဲမှာမပါတဲ့ဟာပေါ့နော်ဆိုတော့ကျွန်တော်တို့က count if ဆိုပြီးတော့ကျွန်တော် second list အခုနောက်တော့ကျွန်တော်တို့ကဒီ list B ပေါ့နော် second list ဆို list B ပြောကျွန်တော်တို့ list B ထဲမှာမပါတဲ့ဟာကို count if လုပ်မှာဖြစ်တဲ့အတွက် list B ကိုကျွန်တော်တို့ဒီနေရာမှာရွေးပေးရမယ်ခုနကကျွန်တော်တို့ကဒီ list B အတွက်ကိုနာမည်ပေးထားပြီးသားဘယ်လိုပေးထားလဲဆိုရင် list list B ပေါ့နော်လို့ပေးထားတယ်တကယ်လို့မပေးထားဘူးဆိုလို့ရှိရင်ကျွန်တော်တို့က data ကို D ကနေ DC ဟိုအောက်ဆုံးကျွန်တော်ဆွဲချရမှာနော် select လုပ်ပေးရမှာဒီ formula နေရာမှာအဲ့တော့ကျွန်တော်ဒီမှာကျွန်တော် list B လို့ပေးပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ဘာမှထပ်ပြီးတော့ဒီရွေးစရာမလို list B count it list B ဆိုပြီးတော့ကျွန်တော် comma ခါလိုက်တယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုလို့ရှိရင်ဒီပေါ့ data တစ်ခုကိုကျွန်တော်တို့ဘယ်ကနေ count if ရဲ့သဘောတရားအတိုင်းပဲဘယ်ကနေသွားပြီးတော့ကျွန်တော်တို့ကတိုက်ဆိုင်ပါလဲဆိုတော့ list B ထဲမှာရှိတဲ့ဟာကို list A ထဲမှာရှိတဲ့ data နဲ့တိုက်ဆိုင်ပါဆိုတော့ list A ရဲ့ကျွန်တော်ပထမအဆုံးဆဲကွက်ကိုတော့ရွေးပေးဖို့လိုတယ်အဲ့တော့သူကကျွန်တော်စီမှာ C4 ပေါ့နော်သူက $C $4 ဖြစ်နေတယ်ဒီလိုပုံစံလေးဟုတ်ပြီနော် count if ခွင်းစာ list B, $C $4 ဖြစ်နေအဲ့တော့အဲ့ $C $4 ကိုကျွန်တော်ဒေါ်လာမခတ်ပါနဲ့ဘာလို့ဆိုတော့ fix လောက်ထားလို့ရှိရင်ကျွန်တော်ခုနဒီမှာရှိသောတစ်ခုလုံးကိုကျွန်တော် highlight ပေးနေတာဖြစ်တယ်ကျွန်တော်တို့ကconditional formatting မှာကျွန်တော်ဒီအားလုံးကိုရွေးပြီးတော့မှ conditional formatting လုပ်ခိုင်းတာဒါပေမဲ့ Excel ရဲ့သဘောတရားအရသူကအရင်ဆုံးဒီထိတ်ကဟာကိုပဲ formula တွက်မှာပြီးတော့မှ conditional formatting ကတော့သူ auto အောက်ကဟာတွေ formula ဆွဲသွားပေးမှာပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ကဒီဟာကို$sign မထားဘူး$sign တွေပြန်ဖြုတ်ပါမယ်အဲ့တော့$sign ဖြုတ်တဲ့အခါ F4 ကို3ခါနှိပ်လိုက်လို့ရှိရင်$sign ပြုတ်သွားတာပေါ့ဟုတ်ပါနော်ပြီးသွားပြီဆိုတော့မှကျွန်တော်တို့ကဘာလုပ်မလဲဆိုခွင်းပေးလိုက်အဲ့တော့သူဒီကျွန်တော်တို့ဘယ်နှခါလဲဆိုရင် equal to 0ပေါ့နော်3ညတစ်ခါမှမရှိတဲ့ဟာလို့ပြောချင်တာပါအဲ့တော့ equal to 1ဆိုလို့ရှိရင်ကြောက်တကယ်လို့ဟိုဘက်ကောဒီဘက်ကောတစ်ခါစီ2နေတာရှိရင်ကြောက် equal to 1ပေါ့ဒီခါကျတော့ဟိုဘက်နဲ့ဒီဘက်မှာလုံးဝမရှိတဲ့ဟာဖြစ်တယ်တော့ကျွန်တော် equal to 0နဲ့တွားတယ်ပေါ့နော်အဲ့တော့ကျွန်တော် formula ကိုပြန်ပြောပြရရင် count if ဟုတ်မလားဒီမှာဆိုရင် count if ဆိုပြီးတော့ list B ထဲမှာရှိတော့ data ကို count လုပ်မယ်ပြီးရင်သူကဘယ်ဟာနဲ့တူမှာလဲဆိုရင် list A မှာရှိတဲ့ထိပ်ဆုံးကdata နဲ့ကျွန်တော်တူတဲ့ဟာကိုကောက်လုပ်ပါဆိုပြီးတော့ပြတယ်အဲ့တော့ equal to 0ဘာလို့ခံလဲဆိုရင်သူကတစ်ခါမှမတူတဲ့ဟာကိုပဲကောက်လုပ်ပါလို့သဘောတက်ရောက်သွားတာပေါ့နော်အဲ့လိုမျိုးလေးဖြစ်သွားမယ်ဆိုရင်ပြီးသွားပြီဆိုရင်ကျွန်တော် format ကိုထည့်မယ် format ဒီမှာအယောင်တွေပါထည့်တာပေါ့နော် field မှာတော့ကျွန်တော်ကဒီမှာဘာအယောင်သုံးမလဲဆိုရင်ဒီအပြအနုရောင်လေးကိုကျွန်တော်ရွေးလိုက်မယ် okay နော်အဲ့တော့သူကဘယ်လိုအယောင်နဲ့ပြမလဲဆိုရင်ကျွန်တော်အပြအောင်နဲ့ပြမှာပေါ့နော်ပြီးကျွန်တော်ပြီးသွားပြီဆို okay နေလိုက်ဆိုရင်ဒီမှာအယောင်လေးခြေသွားတာတွေ့ရပါလိမ့်မယ်အဲ့တော့ Miami Dolphin ဒီ list B ထဲမှာတစ်ခါမှမပါဘူး equal to 0ဆိုတဲ့အဓိပ္ပာယ်အဲ့ဒါတစ်ခါမှသူကတူညီမှုမရှိဘူးဆိုတော့ပြချင်တာအဲ့တော့ Miami Dolphin ဒီထဲမှာပါတယ်ဒီဘက်မှာတော့မပါဘူးပေါ့လေအဓိပ္ပာယ်ကတော့အဲ့နောက်ထပ်ဒီ Tennessee Titan ဆိုပြီးတော့မှဒီ Tennessee Titan ကလည်းမပါဘူးပေါ့ဒီထဲမှာဒီအောက်က blank တစ်ခုပါကြောင်းအပြောင်ခြေသွားဆိုခုနကကျွန်တော်ရွေးတော့ကျွန်တော်ဒီ blank အနေပါကျွန်တော်ထည့်ရွေးလိုက်ပြီလို့ပေါ့နော်ဘယ်လို blank တွေထည့်မရွေးပဲဒီ Baltimore Ravens ထိပဲရေးထားရွေးရင်လည်းရပါတယ်အဲ့တော့ဆိုတော့မပါတဲ့ဟာကနှစ်ခုဖြစ်သွားပါဒီ list B မှာ Miami Dolphin မပါသလို Tennessee Titan လည်းမပါဘူးအဲ့တော့ကျွန်တော်လိုက်ကြည့်အောင်ဒီထဲမှာနော်လုံးဝမပါပါဘူးအဲ့တော့ဆိုတော့အတိပြီကျွန်တော်တို့ဒီ list A နဲ့ list B မှာကွာခြားချက်ဖြစ်တဲ့ data ကိုကျွန်တော်တွေ့သွားပြီဟုတ်မယ်နော် okay အဲ့တော့နောက်ထပ်တစ်ခု list B မှာမပါတဲ့ဟာကို list A မှာရှာသလို list A မှာမပါတဲ့ဟာကိုလည်းကျွန်တော် list B မှာရှာမယ်တူတူပဲเนาะအဲ့တော့ကျွန်တော်ပြန်ပြီးတော့ဒီခါကျတော့ကျွန်တော် list B မှာရှိတဲ့ data တွေအားလုံး select ပေးလိုက်မယ် okay ပြီးတော့ဆိုကျွန်တော် conditional formatting new rule ဆိုကျွန်တော်သွားမယ်ပြီးလို့ရှိရင်ကျွန်တော်တို့ use a formula to determine equal to အခုနအတိုင်းပဲ count count if ပြီးခွင်းစာလေးသွားမယ်ပြီးတော့ကျွန်တော်ဒီတစ်ခေါက်ကျတော့ list ကဘာဖြစ်သွားပြီလဲဆိုတော့ list A မှာရှိတဲ့ဟာကိုအရင်ဆုံးညှို့ရအောင်အဲ့တော့ list list ပြီးရင် A ပြီးတော့မှ comma အဲ့တော့ပြီးရင်ကျွန်တော်တို့ကထိပ်ဆုံး cell တစ်ခုရွေးပြရမယ် list B မှာရှိတဲ့ထိပ်ဆုံး cell တစ်ခုအဲ့တော့ $sign ဖြုတ်နော်အဲ့ D4 ပေါ့ကျွန်တော်ဒီမှာပြီးသွားပြီဆိုတော့မှကျွန်တော် green ပိတ်မယ်ပြီးလို့ရှိရင်သူလည်းပဲ equal to ဖြစ်မလဲ0ပေါ့ဟုတ်မလားအဲ့တော့ဒီ list A မှာရှိတဲ့ဟာနဲ့ list B မှာရှိတဲ့ဟာကိုကျွန်တော်တို့ကောက်လုပ်ခိုင်းတယ်အဲ့တော့တူတာလားဆိုတော့လုံးဝမတူတဲ့ဟာကိုကောက်လုပ်ခိုင်းတယ်0ဆိုတာလုံးဝမတူတဲ့ဟာ
နော်လုံးဝမတူတဲ့ဟာကိုကျွန်တော် count လုပ်ခိုင်းလိုက်တယ်အဲ့တော့အရာကိုဒီမှာ format အနေနဲ့သတ်မှတ်မယ်ဘာအရာလဲဆိုရင်ကျွန်တော်ဒီတစ်ခေါက်တော့ပြပြီးသွားဆိုတော့အစိမ်းရောင်လေးပေါ့နော်ဒီတော့ကျွန်တော် okay နေလိုက်မယ် okay နေလိုက်မယ် okay အဲ့တော့ list A ထဲမှာမရှိတဲ့ဟာကကြတော့ Denver Broncos ပေါ့နော် Denver Broncos နဲ့ဒီ Arizona Cardinals Minnesota Vikings Pittsburgh Steelers ဆိုတဲ့အကောင်၄ကောင်ဟာဒီထဲမှာစင်းရင်းထဲမှာမပါဘူးပေါ့ဒီလိုမျိုးကျွန်တော်တို့လုပ်လို့ရတာပေါ့နော်ဒါဆိုလို့ရှိရင်ဒီ conditional formatting သုံးပြီးတော့ကျွန်တော်တို့ကconditional formatting နဲ့မှာ formula သုံးပြီးတော့ကျွန်တော်တို့ဘာလုပ်လိုက်တာလဲဆိုရင် list A မှာပါတဲ့စင်းရင်းနဲ့ list B မှာပါတဲ့စင်းကိုတိုက်ကြည့်လိုက်တာဒီဟာဆိုလို့ရှိရင် list A မှာအယောင်ချယ်ရတာဒီ list B မှာမပါတဲ့ဟာပေါ့ list B မှာအယောင်ချယ်ရတာကြတော့ကျွန်တော် list A မှာမပါတဲ့ဟာပေါ့နော်ဒီလိုပုံစံမျိုးလေးရသွားပါတယ် okay အဲ့တော့ဒီ formula ကိုကျွန်တော်အပြင်ကိုခဏထုတ်ပေးလိုက်မယ်အားလုံးမြင်ရတော့ equal တော့ကျွန်တော်မထည့်တော့ဘူး equal ထည့်လို့ရှိရင် formula အနေနဲ့ easy ကသတ်မှတ်သွားမှာဆိုလို့နော် okay ဒီ formula ဖြစ်ပါတယ်အဲ့တော့ list A နဲ့ list B ဆိုရင်တော့ဟိုဘက်ဒီဘက်ဘာဖြစ်မလဲပြောင်းမြန်ပေါ့နော်အဲ့လိုပုံစံမျိုးဖြစ်ပါမယ်โอเคမယ်เนาะဒါကတော့ကျွန်တော်တို့ဒီထဲမှာထည့်လိုက်တဲ့ formula ဖြစ်ပါတယ်ဆိုတော့ဒါဆိုလို့ရှိရင်ဒီ conditional formatting ထဲမှာကျွန်တော် formula ထည့်လို့ရတယ်ပြီးအဲ့ formula ဘယ်လိုသုံးလဲဆိုတော့နားလည်မယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့တစ်ဆက်ထဲမှာနောက်တစ်ခုကျွန်တော်ရှင်းပြလိုက်ပါမယ်အဲ့ဒါတော့ကျွန်တော်တို့ဒီ conditional formatting ထဲမှာဒီ color scale သုံးပြီးတော့ပေါ့လုပ်သွားတဲ့ဟာလေးပေါ့เนาะဒါကတော့ကျွန်တော်ခက်မြန်မြန်လေးပဲပြောလိုက်မယ်အရင်လွယ်တယ်အဲ့တော့ဒီမှာ average monthly temperatures တွေရှိတယ်ဒီ New York Central Park ရဲ့ဟာပေါ့2009ကနေကျွန်တော်2016အထိကျွန်တော်တို့စင်းပြုစုထားတယ်အဲ့တော့သူ့မှာဒါကတော့ centigrade တွေပေါ့နော်ဆိုတော့အဲ့ဒီအားလုံးကိုကျွန်တော်တို့ကဒီ number တွေနဲ့မကြည့်ကျင်ပဲနဲ့အယောင်နဲ့ကြည့်ကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ conditional formatting တွေကနေကျွန်တော်တို့ color scale သုံးပြီးလုပ်လို့ရတာပေါ့လေနော်အဲ့ဒါလေးကျွန်တော်တို့ပြချင်ပါတယ်အဲ့တော့ဟုတ်ပြီဒါကို heat map လို့ခေါ်တာပေါ့နော်အပူချိန်ပြမြေပုံပေါ့အဲ့တော့ကျွန်တော်တို့ကဒီကနေဒီအထိအားလုံးကို select ပေးလိုက်မယ်ဟုတ်ပြီနော်အပူချိန်တွေအားလုံးပေါ့ဒီ29.8ကနေ38.3ထိကျွန်တော်တို့အပူချိန်တွေအားလုံးကို select ပေးလိုက်တယ်ပြီးတဲ့အခါမှာ conditional formatting color scale ဆိုတော့ဒီလိုလေးထည့်လိုက်ဟုတ်ပြီနော်အဲ့တော့ဒုတိယနေရာကိုကျွန်တော်ရွေးလိုက်မယ်နော်ဘာကြောင့်လဲဆိုတော့ဒီမှာ तू ကရာသီဥတုအေးဆုံးကဒီအစိမ်းရောင်အစိမ်းညူလေးနဲ့ပြပြီးတော့နည်းနည်းလေးပူလာနဲ့အဝါရောင်တန်းလာတယ်ဒီထက်ပိုအဝါရောင်ရင်းလာပြီးနောက်ဆုံးမှာအနီရောင်ဘက်ကိုတန်းသွားတာအပူဆုံးပေါ့နော်ဒါ Fahrenheit ဖြစ်မယ်နော် centigrade မဟုတ် Fahrenheit ပေါ့ okay အဲ့ဒါဆိုရင်ကျွန်တော်တို့ကဒါကိုselect all ပြန်ပေးမယ်ပြီးလို့ရှိရင်ကျွန်တော်တို့က format နှိပ်မယ်ဒါအလွယ်ဆုံးနည်းပဲပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့က number format ထဲမှာcustom ပြောင်းမယ် custom ကိုကျွန်တော်ဒီဟာကိုကျွန်တော် type နေရာမှာဘာရိုက်လိုက်မလဲဆိုကျွန်တော်တို့ဒီ apostrophe နဲ့ဟာလေး၃ခုရိုက်လိုက်ဒီလိုပုံစံလေးဖြစ်သွားမှာဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော် okay နေလိုက် okay ဒါဆိုလို့ရှိရင်ဒီမှာဟိုပျောက်သွားပြီပေါ့ခဏနေပျောက်ပြီးတော့ဘာတွေပေါ်လာမလဲဆိုလို့ရှိရင်သူကျွန်တော်တို့အယောင်နဲ့ပဲတတ်မှတ်တော့မယ်အဲ့တော့ဒီအယောင်ဒီအနှိမ့်ဆုံးကဒါအေးဆုံးပေါ့ဒီလိုတဖြည်းဖြည်းပူလာတယ်ပြီးလို့ရှိရင်အပူဆုံးအနီရောင်နဲ့ဖြစ်တယ်ပေါ့နော်ဒါတော့ကျွန်တော်ဒီ color scale နဲ့ format နဲ့ကိုသုံးပြီးတော့ heat map လေးလုပ်တာအလွယ်ဆုံးလေးပေါ့ဒါလေးကိုကျွန်တော်ထည့်ပြီးတော့ရှင်းပြလိုက်တာဖြစ်ပါတယ် okay ဒါဆိုလို့ရှိရင် conditional formatting လုပ်တာကိုအားလုံးနဲ့သိပြီလို့ကျွန်တော်ထင်တယ် conditional formatting နဲ့မှာဘယ်လိုမျိုး formula ထည့်လို့ရရဆိုတော့နားလည်ပြီလို့ကျွန်တော်အားလုံးကိုထင်ပါတယ်ဒါကြောင့်မို့ကျွန်တော်ဒီသင်ခန်းစာတော့ဒီလောက်ပဲရနာပါမယ်အားလုံးကျေးဇူးများတင်ပါတယ်ခင်ဗျာ